go time.မြန်မာနိုင်ငံမှာလူ့ခွင့်ရေးချိုးဖောက်မှုတွေရှိနေဆဲဖြစ်တယ်လို့ဩဂတ်လ30ရက်နေ့ကပြုလုပ်တဲ့ကမ္ဘာကုလသမဂ္ဂလူ့ခွင့်ရေးကောင်စီကိုတင်သွင်းတဲ့ UPR အစီအစဉ်စာသတင်းစာချင်းလေးဝင်မှာအရက်ဖက်အဖွဲ့အစည်းတွေကထောက်ပြထားပါတယ်။အထူးသဖြင့်လက်နက်ကင်တိုက်ပွဲတွေဖြစ်ပေါ်နေတဲ့တိုင်းရင်းသားဒေသတွေမှာလူ့ခွင့်ရေးချိုးဖောက်မှုတွေပိုများလာနေတယ်လို့ဆိုပါတယ်။ကျွန်တော်တို့ဒီရခိုင်နဲ့ချင်းမှာအရင်ကထက်ပိုမှုဆိုးဝါးလာတဲ့လူ့ခွင့်ရေးချိုးဖောက်မှုတွေဖြစ်လာတယ်။ဒါတို့ရှမ်းပြည်မှာရော့နိုင်လားမရော့နိုင်သေးဘူး။အခုချိန်ထိအပြစ်မဲ့ရွာသားတွေတန်ပီသူတွေရှမ်းပြည်သူတွေတက်ခံထိရိုက်ကျွန်တော်ရှိနေလို့မယ်အဲ့တော့ဒီအပိုင်းမှာတော့ကျွန်တော်တို့ကအစိုးရကစ조사တိတိုင်အောင်တကယ်တမ်းအပြည့်ဝကာကွယ်ပေးနိုင်တာမရှိသေးလို့တချို့နေရာတွေကပုံမို့ပြီးတော့စိုးဝါဖို့တွေအာယူနေတဲ့သဘောမျိုးအောင်ဖြစ်နေတာတွေ့ရပါတယ်ကပောက်ကလသမကအဖွဲ့ဝင်အားလုံးဟာလူ့အခွင့်အရေးအစီရင်ခံစာကိုလူ့အခွင့်အရေးကောင်စီကိုတင်သွင်းတာသုံးသပ်မှုခံယူရတာဖြစ်ပြီးလာမယ့်2021ဇန်နဝါရီနဲ့ဖေဖော်ဝါရီလမှာသုံးသပ်မှုခံယူရမှာဖြစ်ပါတယ်ဩဂတ်လ30ရက်နေ့မှာအရက်ဖက်အဖွဲ့အစည်း29ဖွဲ့ပါဝင်ပြီး UPR လုပ်ငန်းစဉ်တွေကို၄နှစ်တကြိမ်ပြုလုပ်တာဖြစ်ပါတယ်။လက်ရှိ NLD အစိုးရ၅နှစ်တက်တမ်းမှာတော့လူ့အခွင့်အရေးနဲ့ပတ်သက်ပြီးကင်တွေဖြစ်ရှင်းတဲ့နေရာမှာဖြစ်ပေါ်တိုးတက်မှုတချို့ရှိတယ်လို့ညီမကြီးမြန်မာကဒါရိုက်တာဦးအောင်မျိုးမင်းကပြောပါတယ်။နိုင်ငံရေးကျင်းသားတွေကိုပြန်ပြီးတော့လွတ်ပေးတယ်ဆိုတဲ့ကိစ္စမျိုးတွေနောက်ကတိုင်းရင်းသားဒေသတွေမှာအပြစ်ခတ်ရက်စဲဖို့အတွက်စတင်ဆွေးနွေးတယ်ဆိုတဲ့အကြောင်းအရာတွေဒါလည်းတော့လှုပ်ဆောင်မှုရှိလာတယ်ဒီ NLD ဆိုရလက်ထက်ကြတော့သူကဥပဒေနိုင်ငံတကာဥပဒေတွေကိုလက်မှတ်ထိုးတာရှိတယ်လို့ပြည်တွင်းမှာတချို့သောဥပဒေတွေအကောင့်ထဲပို့ဆောင်ရွက်တယ်နောက်တစ်ခါမှာကျွန်တော်တို့ဒီလိုမျိုးကိစ္စတွေမှာဥပမာကျွန်တော်တရားဥပဒေစိုးမိုးရေးနဲ့ပတ်သက်ပြီးတော့ပုံမှန်ပြီးတော့လှုပ်ဆောင်တာတွေနောက်တစ်ခါကျမ်းမာရေးယဉ်ကျေးမှုနဲ့ပတ်သက်ပြီးတော့ကျမ်းမာရေးပညာရေးနဲ့ပတ်သက်ပြီးတော့ပုံမှန်လှုပ်ဆောင်တဲ့စနစ်သစ်ပညာရေးအဲ့ဒါမျိုးတွေတော့ရှိပါတယ်ဒါပေမဲ့ NLD ဆိုရလက်ထက်မှာကျမ်းမာရေးနဲ့လူမှုစည်းပွားယဉ်ကျေးမှုဆိုင်ရာလှုပ်ဆောင်မှုတွေမှာတိုးတက်မှုတွေရှိပေမဲ့လူလက်ဆွာပြောဆိုခွင့်နဲ့ပတ်သက်ပြီးကံတွေဖြည့်ရှင်းရမှာတော့စိန်ခေါ်မှုတွေရှိနေစေလို့ဥအောင်မျိုးမင်းကဆိုပါတယ်လူလက်ဆွာယုံကြည်ကိုယ်ကိုယ်နဲ့ပတ်သက်လို့ကျွန်တော်အမုန်းတရားတွေအများကြီးဖြစ်နေတယ်အစိုးရတားစီတိုင်အောင်အခုကျွန်တော်တို့ဒီလူမျိုးရေးပေါ်မှာအခြေခံတဲ့ဘာသာရေးပေါ်အခြေခံတဲ့အမုန်းတရားတွေဆက်လက်ရှိနေတုံးပဲကိုဗစ်ကာလမှာလည်းဒီလူမျိုးကိုဗစ်နဲ့ဘာသာရေးနဲ့ရောတယ်အခုတခါပြန်ဖြစ်လာပြီကိုဗစ်နဲ့ရခိုင်နဲ့ထပ်ပြီးတော့ရောပြီးတော့ကျွန်တော်ထပ်ဖြစ်လာအဲ့တော့ဒါတွေကကျွန်တော်တို့ဖြစ်လာနောက်တစ်ခါထပ်လာအောင်မယ်ရွေးကောက်ပွဲကာလမှာเนาะရွေးကောက်ပွဲကာလအတွင်းเนาะပါတီတွေမှာအမုန်းတရားနဲ့ခြေခံမှာလှုပ်ဆောင်တာတွေနောက်တစ်ခါကိုယ်စလဲလောင်းတွေကိုတိုက်ခိုက်တာတွေကရှိလာအောင်မယ်အဲ့ဒီဟာတွေကကျွန်တော်တို့ကဒီဆိုရလက်တမှာတိတ်ပြီးတော့မလုပ်နိုင်သေးတဲ့အချိန်ဒီလုတ်တိတိုင်အောင်ထိရောက်မှုမရှိသေးတာကျွန်တော်တွေ့ရတယ်ပေါ့နော်အခုမြန်မာနိုင်ငံမှာ UPR လို့ခေါ်တဲ့နိုင်ငံပေါင်းစုံအချိန်ကာလဖြတ်လိုက်လူ့ခွင့်ရေး33ချက်ဖိုရမ်မှာလူ့ခွင့်ရေးပြဿနာ17မျိုးအပြင်ကလေးတငယ်အခွင့်အရေးဆိုင်ရာ3မျိုးတို့အပေါ်သူတည်နာပြုကအစိုးရကိုအကြံပြုတင်ပြထားပါတယ်အစီရင်ခံသားမှလွတ်လပ်စွာပြောဆိုခွင့်ဘာသာရေးလွတ်လပ်ခွင့်ငြိမ်းချမ်းရေးလူကုန်ကူးမှုမြေယာပြဿနာနိုင်ငံရေးအခြေအနေများမှတရားဖန်ဆီးခြင်းညှိမှန်းနှိမ့်ဆက်ခြင်းမတန်ဆွမ်းသူများအခွင့်အရေးနဲ့ကလေးတငယ်အခွင့်အရေးဆက်သဖြင့်ပါဝင်ပါတယ်မြန်မာနိုင်ငံမှာလူ့အခွင့်အရေးချိုးဖောက်မှုပေါပြအောင်လှုပ်ဆောင်ဖို့ဆိုတာအချိန်အကြာကြီးလိုအောင်မယ်လို့လူ့အခွင့်အရေးအဖွဲ့တွေကပြောဆိုကြပါတယ်ခင်ဗျာ